လိုက်ဟာဘဝရဲ့တာယာဆုံးအခါဒီအချိန်မှာကိုကြည့်ရတဲ့သူကိုတနာလာမိတယ်မချင်လဲကဘူးတဲ့စိတ်နဲ့ဓမ္မစိတ်အားရဲ့လာရောမယ်တခါတလေအပေါ်စီကဆက်ဆံမိတာတွေ့ပြီးရင်နာမဆုံးပါတကယ်ဆိုရင်ကိုကြောဆိုပြီးသူခမညာချစ်လာရရှာဘာဆိုဘာမလဲတော့ပြန်ရင်နဲ့လုံးမပေးနိုင်ခဲ့ဒီကစားပြီးရှိကိုဆိုသူရဲ့လို့အရှိတာတွေဒီအောင်ကြိုးစားရဲ့လေကိုပြေစွာမယ်ဒီကစားပြီးရှိကိုဆိုသူအပေါ်ထောင်းစင်နဲ့ညောင်းမယ်တန်နိုင်တဲ့လောက်ယူဆိုင်မယ်ချစ်စိမြေတာသဘောဟာပေးမြခံယူခြင်းသာဘယ်နေရာမဆိုတစ်ဖက်ဆုံးကြရင်တယောက်တော့နေနာရစမြဲမချစ်လဲခဲ့သေးတယ်နောင်ချစ်တွေ